ဒီနေ့တော့ game လေးတစ်ခုကို review လုပ်လို့လုပ်နေပါတယ်။ game ကတော့ local ကထူတာပေါ့နော်။Silent Reverie တငယ်ချင်းတယောက် share ထားတွေ့လို့ပေါ့နော်။အဲ့ဒါလေးကိုဒီနေ့flying game flighters လို့ပုံစံမျိုးလေးနဲ့ဆော့ချင်တယ်ပေါ့နော်။ review ရဲ့ဘာလဲလုံးဝမကြည့်ရသေးဘူး။အခုမှစပြီးတော့ဆော့မှာ။အဲဒါပေမဲ့ game ကြီးမဆော့ရတော့နည်းနည်းတော့ကြာပြီဆိုတော့အရန်ဝိနေတော့ sorry နော်။ Okay စပြီ။ Okay စဆော့ပါမယ်။89ခုနှစ်မှာတဲ့အော်အဒပ်ဖန်ခါတဲ့ကလေးတွေကနေပြီးတော့တယောက်ကလွတ်သွားတာโอเคဒီမျိုးဆိုရကြတော့ ESW တော့ ESW တော့တိတ်မသိတော့ဘူးဖြစ်နေကွာ။ဟောအဲ့လိုပဲ။ Tissue ဟာ Tissue ပဲတည်းပင်ဩတနေ့ကွာတစ်ခုထဲမှာသူအဲ့လိုပိုက်ခံလာတာ။ Death mask but and ဟောရပါတယ်။ဘယ်လေးဟဲ့။ဝေးချန်ပီယံတော့ကြော်သွားကြီး။ပြီးမယ်မြင်မြင်လေးပြီးမယ်နောက်ကပြေးလိုက်လာမလဲ။ဝင်ရွာရွာနေဒီကတနည်းအားနေပြတော့ထွက်ပြေးလာရပေါ့ game save okay okay တက်တက်ရန်တဲ့ jump to go to this တော့ yeah bu ตัวตั๋วบาเลยสอโหบักอะโตโหดิบักกูซวยอ่ะมาเอ press e to enter เออ ah ตีไว้อ่ะโอ้ยไม่ตีนั่นน่ะตีว่าแต่เนี่ยเอาแต่เอาแต่ขนาดนี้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 ไอ้ที่น้ํามาตะคุโลบางอ่ะดีอปอกแท้โถ่อ่ะอ่ะแล้วเดี๋ยวสวยโอเคทําที่โดมิวอ๋อดีโตตัดลามาโหดเลยโหน้าเลยที่ပေါက်နာလေးကြည့်ကိုမပြောင်းလာနည်းလေးထပ်တွန်းလိုက်โอเคရပြီတဲ့အာဟောနည်းနည်းထပ်ဆွဲရအောင်ပါညာတော့အရန်ဟောပြတော့တယ်သားဆိုရ။အရှိတော့ခုရနေတာ။ Yes! Okay, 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 သားလေး။တို့သားလေးမမြန်ပြေး။ Okay, တော်တယ်သားလေး။ဒီကတော့ပြောမယ်ဆိုလို့ရှိရင်ဒီကင်းက你看你们口啊没听见啊哈哈那别走啊啊跟哪里跟哪里崩路亚的你要比如比崩比比路亚没听见跟哪里呢
要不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 要问呀嘛，哪么得有？好的，可能奥的问了呀，哪么得 ？Let's try， 就好了，给么得咯？奥克罗问内裤转变哪里？别别别，哪里哪里？阿里，你们你们。呀呀，你知道你知道，别别别 ，OK， 拜。要写的地洞，这个修改地方的，对，我修改的，写破海里面搞灭不了的。OK， 控制里面。Yes。OK， 你看你老爸现在是多了，怎么啦？他二十岁也没成呀。那要不 ？Offline 了 阿多米，这我一路哈哈哈哈！我，给第二路的老外说没，苦啥子咯？原因，专业的有他们苦多咯，话不咯？哦，不，吹哪里去？吹哪里都进来没？喏。哎。我的妈呀！可以吧？对，我吹来的几米数咯，包里吃几米喏，包满嘞。
story programming တို့ဒါမြန်မာနိုင်ငံကလူတွေလုပ်ထားတဲ့ဥစ္စာလေးတွေရှင်းပြထားတာပေါ့နော် game design တွေပါတယ် design support digital art တွေ player tester တွေပါတယ်တဲ့သူက insight ရယ် limbo ရယ် little nightmare ရယ် little nightmare ကနာမည်တူပိုးကတော့ပိုးက little nightmare ဆိုပိုးသိရပေါ့နော်အဲ့မှာ streaming တွေပါတယ်တစ်ခါလေလုပ်တော့တချို့ streamer တွေ little nightmare ဆိုရင်သူလည်းလိုဟိုအဝါလေးလားအဝါလေးနဲ့လေအဲ့ဒါစောကြတွေ့ရဟိုတခါမစောဘူးကဲဘာဆက်ဖြစ်လဲသိချင်တယ်ဆိုလို့ရှိရင်เนาะပေါ့ကိုဒေါင်းပြီးတော့စောကြပါအဲဒီဗီဒီယို link လေး download link လေးလဲ comment မှာပေးထားပါမယ်ကျေးဇူးတင်ပါတယ်တတား